อ่าเสร็จแล้วเอาชุดละละวะต้องนี่ปี้တော့มั้ยเสร็จแล้วกုံเตกขาจ่ะเลยกัวเสร็จแล้วก็ดีจำบัดดิโอมันไหนนิ้มบุล่ะมันไหนนิ้มบุสวยเลยไอ้อาจารย์บัดดิโอไปอาณาล้วยอะไรสวยเลยหลุดันซ่าดิโอจังเปาะจินน่ะ ผมเนี่ยนายอีโอเนี่ยบ่นำมีนี่แต่เปียวอ่ะอาณาเสียกองลงนำมีเนาะตัดไม่เปียวพี่รอเลยตะอู้เดียวเดียวเปียวมาบ่ฮู้เลยด้วยจังลูกนำมีแต่เปียวลูกเลยไม่กองลูกอารมณ์ตะชุบลูกนี่เปียวจินน่ะอ่าเสร็จแล้วเอาชุบลาละกัวต้องนี่พี่รอมั้ยเสร็จแล้วกုံเตกขาจ่ะเลยกัวเสร็จแล้วก็ดีจำบัดดิโอมันไหนนิ้มบุล่ะมันไหนนิ้มบุสวยเลยไอ้อาจารย์บัดดิโอไปอาณาล้วยอะไรสวยเลยหลุดันซ่าดิโอจังเปียวจินน่ะเนาะนายงชิดอ่ะมันเ
ောင်ကိုကိုတိုင်းနားမလဲရင်တော့စည်ရေးကိုသွားပြောလို့မရတဖက်ကလူကိုကိုကဘလို့ထိုးနေမလဲဆိုတဲ့စကလုံးပြူဟာတော့ကိုကမကြွန့်ကျင်ရင်စည်ရေးပြူဟာကိုသွားပြီးတော့ပါကိုကသွားသုံးတက်လို့မရဘူးသွားပြီးဝေပန်လို့မရဘူးနော်ကိုကလူတယောက်ကိုကိုနဲ့ဆန့်ကျင်ဘက်လူတယောက်ကိုအောက်တန်းကျတဲ့နီးမပါဘဲနဲ့စကလုံးပြူဟာနဲ့တိုက်လို့ရတယ်အဲ့ဒီစကလုံးပြူဟာတော့ကိုချီမှာစကားပြူဟာတော့ကိုချီမှာမရှိဘူးဆိုရင်စည်ရေးပြူဟာကိုသွားပြောလို့မရကိုကိုတိုင်းတော့မှလူတစ်ဖက်သားကိုနိုင်ဖို့အတွက်စကလုံးစစ်ကိုနိုင်အောင်မထိုးနိုင်တဲ့လူတယောက်ကစစ်ရေးကိုသွားပြောနေလို့အလကားပဲအဲ့တော့အနာရှိတဲ့လူတွေဆက်ကိုကိုကိုပြန်ပြီးတော့မေးအစ်စ်ကဘာလုပ်နေလဲလို့မမေးနဲ့ငါကောဘာလုပ်နေလဲငါဘာလုပ်ပြီးပြီလဲအဲ့ဒါပြန်မေးဖို့လိုတယ်အဲ့ဒါကအရင်အရေးကြီးတယ်အစ်စ်ကမင်းတို့မအုပ်ချုပ်နိုင်ရင်ဟိုအချမ်းဖတ်အန်ယူဂျီကိုအာနာလွှဲပေးလိုက်ကလေးကလားစကားတွေမပြောနဲ့တစ်ဖက်ပတ်ဝန်းကျင်မှာဘာဖြစ်သွားလဲတစ်ဖက်ရက်ကွက်မှာဘာဖြစ်သွားလဲအဘောမတွေကွာအကုန်လုံးတင်ကြုံပြီးပြောခံရတာစောက်သုံးမကြတဲ့မင်းတို့တွေကြောင့်စောက်သုံးမကြတဲ့မင်းတို့တွေကြောင့်မင်းတို့ reaction တွေလုပ်တယ်ပြီးလို့ရှင်ဘောမတွေငိုနေပြီမင်းတို့စောက်သုံးမကြတာနဲ့ကြံတဲ့လူတွေပါအကုန်ဒုက္ခရောက်တယ်ကြံတဲ့လူတွေပါအကုန်ပြောခံရတယ်မင်းတို့စကားပြောတဲ့ view ဟာတော့မှကိုကိုကိုတော့မှကိုလူတစ်ဖက်သားကိုအနိုင်ပိုင်နိုင်တဲ့စကလုံး view ဟာတော့မရှိဘူးဆိုရင်မင်းတို့စိတ်ရေး view ဟာဘာလို့ပြောနေမှာလဲနိုင်ငံရေး view ကမင်းတို့ပြောလို့မရဘူးမင်းတို့သွားပြီးဝေဖန်လို့မရတော့လူတို့တယောက်နဲ့တိုက်စကလုံးချင်းတိုက်ပွဲဆင်တာတော့မှမင်းတို့နိုင်အောင်မတိုက်နိုင်ဘူးဆိုရင်မင်းတို့စိတ်ရေးတို့နိုင်ငံရေး view ဟာတော့မင်းတို့ဘာသွားပြောလို့ရမင်းနိုင်ငံရေးဘယ်လောက်တည်တည် view ဟာမသိရင်မင်းဘာမှလုပ်လို့မရအဘယ်နှခုနှစ်ကဘလို့အာနာသိမ့်ခဲ့တာဘသူကသိမ့်ခဲ့ပြီးတော့ဘသူကလွဲခဲ့တာအဲ့ဒါတွေမင်းတို့သိပြီမဲ့တစ်ဖက်ကိုတိုက်တဲ့ view ဟာမင်းတို့မသိရင်ဘာမှလုပ်လို့မရအဲ့ဒါသဘောပေါက်လားအစစ်သားတွေတည်နေပြီလေအစစ်တပ်ကပြန်ပြီးတော့ PDF တွေကိုမတိုက်ဘူးလားတိုက်တာတွေမင်းတို့အချပြအောင်မင်းတို့ငါတို့ကဘာမှမလုပ်လို့ငါပြောချင်တာမင်းတို့ငါတို့ကဘာမှမလုပ်လို့အဲ့ PDF တည်တဲ့အလောင်းတွေချပြတော့မင်းတို့ငါတို့ကဘာလုပ်ပေးနိုင်တာမလို့လားငါပြောချင်တာမင်းတို့ဘလို့အရေးပါနေလို့လဲမင်းတို့ချပြရအောင်ငါပြောချင်တာစစ်တပ်ကပဲစစ်တပ်ကပဲစစ်ကြောင်းနေတော့မှ PDF ကိုတက်လိုက်လို့ PDF ဘလို့တည်သွားတယ်ဆိုတော့ချပြရအောင်စောက်ယူမှမဟုတ်တာတဖက်ကတလို့ PDF တွေတည်တဲ့ဟာကိုအရက်သားတွေတည်ပါတယ်လူမျိုးတုံးတက်ပြတ်ပါတယ်ဆိုတော့စိုက်ဝါးတွေထည့်နေတာကိုတက်မတော်ကနေပြီးတော့ဒီအရက်ဝက် PDF တွေကိုလိုင်းပေါ်တင်တင်ပေးရအောင်ကို11ကိုဂျိုးကွင်းဆွတာနဲ့အတူတူပဲဖြစ်မှာပေါ့မင်းတို့အဲ့တော့အဲ့တော့ကြောင့်မင်းတို့ကခဏခဏပြောနေစကလုံးတွေကိုအမြဲတမ်းဓာတ်လို့လှမ်းလို့ထပ်နေအောင်တွေးပါတဖက်ကိုတိုက်တဲ့အခါမှာကိုရဲ့စကလုံးတွေကဓာတ်လို့လှမ်းလို့ထပ်မြနေမှာတဖက်ကလူကိုပြူလဲအောင်တိုက်နိုင်မှာအခုဖြစ်နေတာပါလဲဆိုတော့ line ပေါ်မှာတက်လိုက်မင်းတို့ရဲ့ reaction တွေမင်းတို့လုပ်ထားတဲ့ reaction တွေကြည့်ပဲတွေ့နေရတယ်စကလုံးပြူဟာတော့မတုံးတက်ဖ ೇನೆ မင်းတို့စိတ်ရေးပြူဟာကိုဘာကြီးကြီးကျယ်ကျယ်ချက်ချောက်ပြောနေနိုင်ငံအောင်မအုပ်ချုပ်နိုင်အာဏာလွှဲပေးလိုက်လွယ်လွယ်လေးမင်းတို့ပြောတာငါတို့လည်းပြောလို့ရတာပေါ့စိတ်တက်ခွန်အားရှိဖို့လိုတယ်မင်းတို့ live ပေါ်တက်ပြီးပောက်ကွမ်း40ပြောမင်းတို့ပြောတဲ့စကားကိုနားယောင်ပြီးတော့သွားပြီးတော့ပောက်ကွမ်း40တွေဖြစ်ကုန်ပြီမင်းတို့ဘယ်လိုလုပ်မလဲဘယ်လိုတာဝန်ယူမလဲအခုတက်မတော်ကလမ်းဖွင့်ပေးတာပေးထားတာပဲမင်းတို့တက်မတော်နဲ့ပူးပေါင်းညီလာခဲ့ပါလို့ခေါ်နေတာပဲသွားကြပါလားတဖက်မှာဒီလောက်ဒီမျိုးစုံနဲ့မီဒီယာအားနဲ့ရုပ်မာနေတယ်ဗျာပြီးတော့ PDF အများစုတည်အရက်ဝင်းနဲ့စစ်တိုက်နေတာအဲ့ဒီအရက်ဝင်းနဲ့ PDF တွေတင်နေတဲ့ဟာကိုတက်မတော်ကနေ line ပေါ်တင်ပေးကြည့်ပါလားတဖက်ကလူတွေကအဲ့ကွင်းအားမတွေ့လားအရက်ဝင်းတွေနဲ့တနက်တွေဖိနှားချပြီးတော့ဒီကောင်တွေတပ်ပုံရိုက်ပြီးတော့အရက်သားတွေကိုတတ်ပြီးတော့ PDF တွေတေးပါလေဆိုရင်စစ်ကနေရောစိုက်ွားတွေထည့်နေတယ်တကယ်တမ်းသူတို့တတ်တာအရက်သားတွေဘာလို့ပြောရင်မင်းတို့ဘယ်လိုဖြစ်ချင်းပေးမလဲမင်းတို့နိုင်ငံတကာမှာ like ရှင်းပါလားငါမေးချင်တာအဲ့ကျွန်တော်ပြောတဲ့စကားနည်းနည်းခါလိုက်မယ်ကျွန်တော်တို့ကဘယ်နေရာမှာပါဝင်နိုင်လဲအဲ့ဒါအရင်အရေးကြီးတယ်အခုဗျာလူမျိုးလုံးတက်ဖြတ်တယ်ဆိုတာနဲ့အခုလုံနေတဲ့ကိစ္စတွေရှိတယ်ပြီးလို့ချင်းအဲ့ဘင်္ဂါလီလူမျိုးလင်းကိစ္စတွေကလည်းရှင်းနေရတဲ့ကိစ္စတွေရှိတယ်လမ်းတွေတရားတွေနော်တာဝါတိုင်းတွေမိုက်ခွဲလို့ပြန်လိုက်ပြီးတော့မှပြုတ်ပြင်ရတဲ့အရာတွေရှိတယ်ဒီကုံစင်းလုံးတွေကိုတက်နိုင်ဆုံးထိန်းနေရတဲ့အခြေအနေရှိတယ်
နိုင်ငံတကာရဲ့ဖိအားတွေကိုပြန်လှည့်ပြီးတော့မှခြေပနေရတဲ့အခြေအနေတွေရှိတယ်။ဒီပြည်တွင်းကအကြမ်းဖက်ပေါင်းစုံကနေတော့ဒေသပေါင်းစုံကနေတော့ဝိုင်းပြီးဒုက္ခပေးနေတဲ့ NDA တွေကိုလည်းတာဝယ်နေရတယ်။ဒါလောက်ဂျင်းတဲ့ချက်ထဲကနေတော့လုံနေရတဲ့လူကိုအမင်းတို့မဟုတ်ချုံနိုင်အကြမ်းဖက်တွေကိုပဲအာဏာလွှဲပြလိုက်။မင်းတို့ပြောတာလွဲတယ်လေ။မင်းတို့ပြောတာလွဲတယ်လေ။တခြားကိစ္စတွေကငါမပြောချင်လို့တော်တော်လေးကိုကိုညီကိုမောင်မလေးလိုသဘောထားပြီးတော့ထိမ့်သိမ့်ပြီးတော့မှနေလာခဲ့တယ်။မင်းတို့စိုက်ွားရုံက download လုပ်ထားတယ်နီပင်းရက်ကွက်ကတင်ထားတဲ့အားတွေ download လုပ်ထားတယ်။ငါတို့ဘွေတို့ဖိုင်တွေတို့ဒီကောင်တွေ reaction လုပ်လို့ရတယ်တစ်ခုနှစ်ခုပဲ။ငါတို့ဒီလောက်အချိန်ကြာလွှင့်လာတဲ့ live တွေ။တို့ဖျက်ညက်ကတ်တွေအတန်ဖိုင်တွေဖျက်ညက်ကတ်တွေထည့်ပြီးတော့လုံးဝင်လုံးမှာပဲ။ငါတို့အတန်နဲ့ဖျက်ညက်ကတ်လုပ်လို့မရဘူး။အခုမင်းတို့ live တွေကိုကြည့်လိုက် live တိုင်းနေပါဦးတပတ်ကကောင်တွေက reaction လုပ်တာ။ကိုဟာနဲ့ကိုလည်းတုံ့တက်ကြအောင်ငါညီကိုတို့။အခုလိုပြောလို့မင်းတို့စောပါထူမုံနဲ့ငါကယူမဆိုင်ဘူး။လူမိုက်စကားပြောတာမဟုတ်ဘူး။မင်းတို့စေတနာနဲ့ပြောပြဒါတွေကမင်းတို့တမိုင်းတွင်ခြံနေခဲ့မဲ့အရာတွေမင်းတို့ငါတို့ပြောတဲ့အရာတွေကိုငါတို့ Facebook ကနေတော့ငါတို့ဖျက်ချလိုက်လို့ရပြီမဲ့ဒါတွေကိုဒေါင်းသွားပြီးတော့ YouTube မှာတင်သွားတဲ့ဟာတွေကဖျက်ချလို့မရဘူးကြမ်းကြုံရင်ခြေတော့ကနှုတ်လို့ရတယ်စကားကြုံရင်နှုတ်လို့မရဘူးငါကြီးကိုတို့ကိုလူကိုစိတ်သက်ခွန်အားဆိုတာပေးရတယ်ကိုလူကိုစိတ်သက်ခွန်အားမပေးဘဲနဲ့ကိုလူကိုပြန်ပြီးတော့စိတ်သက်ခွန်အားကြောက်အောင်တစ်ဖက်ကလူပုံစံမျိုးနဲ့ထိုးနှံနေတဲ့ဥစ္စာကဘာဖြစ်သွားလဲဆိုတော့မင်းတို့ရဲ့လောက်ရက်ကဘာအနဲ့သွားတူလဲဆိုတော့အကြမ်းဖက်နဲ့ပူပေါင်းပြီးတော့အကြမ်းဖက်ကနေတော့ထဲမဲ့ဆိုက်ွားတွေကိုမင်းတို့ကိုယ်တိုင်ကကိုယ့်လူကိုယ်ပြန်ထည့်နေတာနဲ့အတူတူပဲပြောမယ်ဆိုရင်တစ်ဖက်ကိုထိုးမဲ့ဓာတ်ကိုမထိုးဘဲနဲ့မင်းတို့ပြန်ထိုးနေတဲ့ပုံကိုပေါက်နေတာမြန်မာနိုင်ငံမှာကြည့်ကွာနော်အားကစားပတ်မှာငါတို့မြန်မာနိုင်ငံဘောလုံးအသင်းအမြဲတမ်းလို့ချုံနေဒါပေမဲ့ကိုယ့်ရဲ့မြန်မာဘောလုံးအသင်းဆိုတော့မြန်မာစိတ်နဲ့အားပေးကြတာပဲဒါမင်းတို့ဥပမာလေးပြောပြတာနောက်တစ်ခုဒီအခုမန်ယူကိုအားပေးကြတယ်အရင်တော့မန်ယူဖလားတွေပါရခဲ့တယ်အဲ့နောက်ပိုင်းမှာမန်ယူဖလားတွေမရတော့ဘာမှမရတော့ဘာပဲမရရရမန်ယူကိုချစ်တဲ့သူကမန်ယူကိုအားကိုပေးတာနော်တချို့စီးပွားအပြတ်ခံပြီးတော့မန်ယူဘက်ကလောင်းတဲ့လူတွေရှိတယ်အခုမင်းတို့ငါကြည့်တယ်မင်းတို့ကိုရွေးရှင်လုတ်ထားတဲ့ဘူလိုဖိုင်တွေမင်းတို့ကိုယ်တိုင်စကားတွေဘောင်ကျော်ပြီးပြောထားတဲ့ဟာတွေကမင်းချင်းတဆုံးပြန်တွေ့ရတယ်ကိုကကိုတိုင်းပြီးငြင်းငြမ်းစေခြင်းရငြင်းငြမ်းဖို့အတွက်ကိုပြောရတယ်အခင်ဗျားတို့မလုံနိုင်စင်ပြောတာလွယ်တယ်လေငါတို့ရောမလုံနိုင်လေအဲ့ဒါကိုကိုကိုလက်ညှိုးပြန်ထိုးရငါရောကျန်တဲ့နိုင်ငံပေါ်မပြောနဲ့ရောငါမိသားစုပေါ်ငါဘယ်တော့တာဝန်ချေလဲအဲ့ဒါကိုပြန်ပြီးလက်ညှိုးထိုးကြည့်နော်ကျွန်တော်ဒီလိုပြောတာကျွန်တော်အမုန်းခံပြီးပြောတာတချို့ညီကိုတွေကျွန်တော်ဒီလိုပြောလိုက်လို့ကျွန်တော်မုန်းမယ်ဆိုတော့ကျွန်တော်သိတယ်တို့တော်လဲပြောတင်ပြောထိုက်လို့ဒါကျွန်တော်လဲစောင့်ကြည့်ခဲ့တာနှစ်ပေါင်းနော်နှစ်နှစ်လောက်ရှိစောင့်ကြည့်လာစကားတွေအတန်းတိုင်းဆုံးကျွန်တော်ကြားထဲကနေတော့ဝင်ထင်းပေးတယ်ကိုညီကိုတွေဆိုပြီးတော့မှဝင်ထိန်ပေးတယ်ကျွန်တော်လိုက်မှလာလို့ကျွန်တော်ထိန်ပေးလိုက်တယ်တခြားလိုက်မှတွေ့လို့လဲကျွန်တော်တက်သွားပြီးတော့သွားထိန်ပေးလိုက်တယ်ကျွန်တော်တို့မတွေ့လိုက်တဲ့ light တွေမှာကျွန်တော်တို့မသိလိုက်တဲ့ light တွေမှာကျွန်တော်တို့မအားလို့မတက်နိုင်တဲ့ light တွေမှာပြောသွားတဲ့စကားတွေကြောင့်ကျွန်တော်ထိန်လို့မရထိန်လို့မရတော့ဘာဖြစ်လဲတစ်ဖက်ကအတုံးချပါအောင်အဲ့ဒါဘာဖြစ်သွားလဲဆိုတော့ကို့အယုံနဲ့ကို့ပြန်ထိုးသွားတာအခုကျွန်တော်ဒီပြောတဲ့ဒီအခုကျွန်တော် light ကိုလဲဒီကောင်းလေးအတုံးချနေတယ်ဒီကောင်းလေးအတုံးချမယ်ဆိုတာကျွန်တော်သိတယ်သိတော့လဲလိုအဲ့လိုကျွန်တော်ထုတ်ပြောတာထွက်ပြောတာကိုကိုတိုင်းကတော့လူတယောက်နဲ့စကားချင်းပြောတဲ့အခါမှာစကားရည်တော်မှနိုင်အောင်စကားစစ်မထိုးနိုင်ပဲနဲ့နိုင်ငံရေးပြည်ရဲ့ကိုဘယ်လိုလုပ်နားလည်မလဲစစ်ရေးရဲ့ပြည်ရဲ့ကိုဘယ်လိုလုပ်နားလည်မလဲမင်္ဂလာပါမင်္ဂလာပါစစ်ရေးရဲ့ပြည်ရဲ့စစ်သားတိုင်းတော့မသိဘူးအနေဆုံးတော့သိမှာပေါ့ဗျာရန်သူနဲ့ထိတ်ထိုက်တွေ့ပြီဆိုကြည်ကွယ်မျက်ကွယ်ကိုအရင်ရှာပါဒါလောက်တော့သိမှာပေါ့ရန်သူကရှုံခိုးရင်ကိုကဘယ်လိုတံပြန်ရှုံခိုးဒါလောက်တော့သိမှာပေါ့ရန်သူစကန်တစ်ခုကိုဝင်စီးတော့မယ်ဆိုရင်ဘလို့နီးနဲ့ဝင်စီးမလဲဆိုတာစစ်သားတိုင်းမသိဘူးခေါင်းဆောင်ပိုင်းနေရတာဖြူပါပေးတာကဲဘယ်နှစ်ယောက်ကဘယ်ဘက်ကဘယ်တော်ကတက်ဘယ်နှစ်ယောက်ကဘယ်သူကဥဆောင်ပြီးတော့ဘယ်တော့ညာတော်ကတက်ဘယ်သူကနောက်ကထွက်ပေါက်တွေကိုပိတ်နောက်ကျွန်တော်တို့ကဒီကနေဝင်လုံးမယ်ဒီသဘောမျိုးကိုဥစည်းဥဆောင်တဲ့သူတွေကစည်ရေးဖြူပါချပေးတာစစ်သားတိုင်းကဖြူပါသိတာမဟုတ်ဘူးတို့မှအကြမ်းမြင့်သိထားရင်ကြီးကွယ်မြက်ကွယ်ဘာလဲတို့သိရမယ်နော်ချစ်ချိန်သိနော်နောက်ချိန်သိပေါ့နော်အချိန်မှတ်ဒါတော့သိတာပေါ့ဒါပေမဲ့ဖြူပါဆိုတာတို့မသိရန်သူစခန်းကုန်းဘယ်လိုသိမ့်မလဲအဲ့ view ကစစ်သားတိုင်းမသိဘူးအဲ့ဒါကိုကျွန်တော်တို့ကဟိုတရက်လေးကင်ပြီးတော့စစ်တပွဲနှစ်ပွဲလောက်တိုက်ခဲ့ဘူးတာနဲ့စည်ရင်နားလေတယ်လို့ကျွန်တော်တို့ကပြောလို့မရဘူးလေအဲ့တော့ကျွန်တော်ပြောတဲ့စကားတချို့လူတွေအတွက်တော့နားစရာတော့ဖြစ်တာပေါ့ဗျာနားလည်းမတတ်နိုင်ဘူးနားအောင်ပြောတာနားစီကျင်လို့ပြောတာတော့မဟုတ်ဘူးနားအောင်ပြောတာเนาะရည်ရွယ်ချက်ချစ်ချစ်နဲ့နားအောင်ပြောတာမဟုတ်ဘူးเนาะနားပြီးတော့ပြုတ်ပြင်ပြောင်းလဲဖို့အတွက်ပြောပြတာအာမင်းတို့မလုပ်နိုင်ဆင်းပြလာဟေ့အောင်လွယ်သလားမင်းတို့ငါတို့ပါးစပ်ကနေပြောလိုက်တာလွယ်တယ်လေတကယ်လက်တွေ့မှာလွယ်သလား
အဲ့ဒါကြောင့်မလို့ငါတို့ကစကားပြောတဲ့အခါမှာအများနဲ့ထိမ့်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 ပြောဖို့လိုတယ်။ကိုကထောက်ခံတယ်ဆိုလို့ရှိရင်ကိုထောက်ခံတဲ့အဖွဲ့အစည်းတစ်ခုမှရှိနေတဲ့သူတွေစိတ်ဓာတ်ခွန်အားကြအောင်ပြောလို့မရဘူး။အမှန်တရားခဏခဏကျွန်တော်ပြောတယ်အမှန်တရားငါတို့ကအမှန်တရားဆိုပြောရဲလာခဲ့တရားရဂိုင်းတော့အမှန်တရားပြောရဲကျွန်တော်ချီလာကျွန်တော်မေးခွန်းတွေထုတ်မယ်နော်အမှန်တရားရဂိုင်းတော့ပြောရဲပါတယ်ဆိုလဲဆိုကျွန်တော်ချီလာကျွန်တော်မေးခွန်းထုတ်မယ်အမြန်မာပြည်တော့မင်္ဂလာနက်နက်ကင်းပေါ့နော်ဝင်းသူရကျွန်တော်ချိတ်လို့ကျွန်တော်တင်ပေးတယ်ဒီ client လောက်သွားတယ်ဆိုတော့နော်ကျွန်တော်ချိတ်လို့ကျွန်တော်တင်ပေးတယ်နော်ကိုဝင်းသူရအကောင့်တခုနော်အမှန်တရားဘာလို့မှတရားရဂိုင်းလုံးမပြောပါဘူးသူများအကြောင်းတာကျွန်တော်တို့ကအမှန်တရားဆိုပြီးတရားရဂိုင်းလုံးပြောရင်ပြောနိုင်မယ်ကို့အကြောင်းအမှန်တရားတည်းအမှန်တရားဆိုပြီးတရားရဂိုင်းလုံးဘာလို့မှမပြောပါဘူးဟုတ်တယ်မလားသူများအကြောင်းဆိုရင်တော့အာမနာချာမကြိုတရားရဂိုင်းတော့အမှန်တရားဆိုချပြလို့ရတယ်လေပြောလို့ရတယ်လေကို့အကြောင်းကိုကြတော့အာမနာချာမကြိုတရားရဂိုင်းတော့ဘယ်သူချပြရလဲကျွန်တော်ချီလာခဲ့ကျွန်တော်မေးမယ်အခုအဲ့လိုလူမျိုးတွေကဂျင်းထဲလို့အရမ်းလွယ်တာအဲ့လိုလူတယောက်ကစကားတစ်ခုပြောလိုက်အမှန်တရားလို့ထင်သွားရင်အဲ့လူတွေကိုဂျင်းထဲလို့အရမ်းလွယ်တာကျွန်တော်ညီကိုတွေထဲမှာရှိတယ်အဲ့သူများဂျင်းထဲတော့အဟုတ်ထင်ပြီးတော့ဟာကျွန်တော်လာထဲတယ်နော်စစ်သားအယောင်ဆောင်ပြီးတော့မှာဟာကျွန်တော်တို့စစ်သားတွေစစ်မတိုက်ချင်တော့ဘူးလာတိုက်ရင်လည်းကျွန်တော်တို့ထွက်ပြေးကြတယ်ရိတ်ခါတွေလည်းမလောက်တော့ဘူးအဘအောင်ပြောပေးပါနောက်ဆုံးကျတော့ပြန်ပြီးတော့လိုက်ကြည့်တော့ဘာဘာသူတွေလဲအကြမ်းဖက်အုပ်စုကောင်တွေကိုယ့်ဘက်လူအောင်ဆောင်ပြီးတော့ဂျင်းလာထဲတာအဲ့လိုဂျင်းမျိုးကိုကျွန်တော်တို့ညီကိုတဲမှာရှိနေတဲ့စောက်ပိန်းတွေကယုံတာယုံပြီးတော့ line ပေါ်တက်ပြောတာ line ပေါ်လည်းတက်ပြောဘာဖြစ်လဲဆိုတော့စောက်ချက်တွေအမှပြန်ပြန်ကွယ်ရောအဲ့ကိုလာတရင်ပေးတဲ့ကောင်ဟာဒီကောင်ကစောက်တုံးစောက်ပိန်းငါပြောတဲ့ဟာကိုငါတော့ဂျင်းထဲလိုက်တဲ့ကောင်တော့ဒီကောင်ယုံပြီးတော့ဒီကောင် line ပေါ်မှာတက်ပြောတာအပြည့်ဟိုเนี่ยแล้วก็ละวาดีไอ้ไลค์โกอยู่พี่တော့มาตะဖက်ကနေတော့ဘာသားတွေငုံနေပြီလို့เนาะဘာဖြစ်နေပြီလို့ခြေကွဲနေပြီလို့ပောက်ကွဲနေပြီလို့ကောက်တင်လိုက်ကောဝင်းတူရတက်လာပြီးတော့ပြောရင်ပိုကောက်တော့ဗောနော်เนาะအေးတော့ဘုံကျန်းစာအောင်နဲ့စီရဲရဲ့အခုလက်ရှိတက်မတော်ရဲ့ viewer နဲ့ကမဆိုင်ဘူးเนาะပြောချင်ရင်တက်လာပြီးတော့ပြောခုနကချိတ်လို့ကျွန်တော်တင်ပေးတယ်ခင်ဗျားပဲ decline လုပ်သွားတာเนาะမင်္ဂလာပါမင်္ဂလာပါเนาะအဲ့တော့လူဒီအချိန်မှာကဘလောက်တောင်ရင်းနေရင်းနေယုံလို့မရဒါကကျွန်တော်ကဥပမာလေးပေးပြီးတော့ပြောချင်ဥပမာလေးပေးပြီးတော့ပြောချင်တာမဟုတ်ဖြစ်စဉ်လေးတစ်ခုကိုကျွန်တော်ပြောပြမယ်ဒီမှာရှိတဲ့ညီကောင်တို့မတွေလည်းအားလုံးသိလိုက်မယ်เนาะအားလုံးသိလိုက်မယ်အဲ့ line တစ်ခုမှာကျွန်တော်ကဟိုနာမည်တော့တက်ပြောလိုက်မယ်ဒါပေမဲ့ဟိုကျွန်တော်ကသူ့ကိုတိုက်ခိုက်လို့ခြင်းနဲ့စိတ်နဲ့ပြောမှာမဟုတ်ဘူးဖြစ်သွားတဲ့ဖြစ်စဉ်ကိုကျွန်တော်ပြောပြမယ်ကိုစော်ဖုံးရင်လိုက်တစ်ခုမှာကျွန်တော်တို့အကြောင်းအရာတစ်ခုဖြစ်ခဲ့ဘူးလေဒေါ်စုကိုလွတ်မယ်ဆိုတဲ့ပြဿနာဖြစ်ခဲ့ဘူးလေဒေါ်စုကိုလွတ်မယ်ဆိုပြီးတော့ပောက်ကွဲကြပောက်ကွဲပြီးတော့တစ်ဖက်ကနေပြီးတော့ချက်ချင်းပဲကိုစော်ဖုံးရင်ကိုဖုံးဆက်လာပြီးတော့ဒီကိစ္စကမဟုတ်ပါဘူးမမှန်ပါဘူးဆိုပြီးတော့မှတခြားတစ်ယောက်ကနေတော့ပြန်ပြောလိုက်တဲ့အခါမှာကိုစော်ဖုံးရင်အဲ့လိုက်မှာပဲပြန်ပြီးတော့ဖြေရှင်းနိုင်ခဲ့တယ်အတိအကျအဲ့ဒါပါလေဆိုတစ်ဖက်ကထည့်တဲ့ site ဝါကိုကျွန်တော်တို့ကယုံကြည်ပြီးသွားပြောလိုက်ကျွန်တော်တို့တစ်ဖက်ကနေထပ်ပြီးတော့မှကျွန်တော်တို့ကူညီမဲ့သူမပေါ်လိုက်ကျွန်တော်တို့အဲ့ကိစ္စကွမ်းတာကိုစော်ဘုံကြီးဖြစ်သွားတဲ့ဖြစ်စဉ်ကသူကိုယ်တိုင်ပြန်ပြီးတော့ရှင်းပြနိုင်သွားတယ်။အဲ့ဒီကိစ္စကကိုစော်ဘုံကြီးမကွမ်းဘူး။အဲ့ဒီလိုတစ်ဖက်ကလာဒီတရင်ကိုမဟုတ်ပါဘူးဒီအခုဖြစ်သွားတဲ့ဒေါ်စုကိုလွတ်မယ်ဆိုတဲ့တရင်ကတော့တရင်မားပါဆိုပြီးတော့ပြောလာမယ့်သူမရှိရင်ကွမ်းတယ်အဲ့ဒီကိစ္စ။အဲ့ဒါကြောင့်မို့ကျွန်တော်တို့တရင်ပေးတဲ့လူတိုင်းကိုကျွန်တော်တို့ကယုံကြည်လို့မရဘူး။အဲ့ဒီတရင်ပေးတယ်ဟုတ်လားမဟုတ်လားတခြားနေရာကနေတော့ကျွန်တော်တို့ကပြန်ပြီးတော့လေ့လာဖို့လိုတယ်သုံးသပ်ဖို့လိုတယ်လိုက်ပြီးတော့စုံစမ်းဖို့လိုတယ်။အဲ့လိုစုံစမ်းပြီးမှကျွန်တော်တို့ကပြောဖို့လိုတယ်ကိုလာပြီးတော့ယုံကြည်ရတဲ့လူဆိုပြီးတော့မှဘယ်ဖြစ်ဖြစ်အာတက်မတော်သားအယောင်ဆောင်ထားတဲ့လူတယောက်ကပဲဖြစ်ဖြစ်လာပြီးတော့ပေးလိုက်လို့ဟာဟုတ်ပါတယ်ဆိုပြီးထပြောရင်ကွမ်းရောအလားတရင်ကမှန်ကန်ရင်တော့ကောင်းပါရဲ့မမှန်ကန်လို့ရှင်ကွမ်းရောအခုကဘာဖြစ်နေလဲဆိုတော့ကိုယ်တွေထဲမှာလည်းဘာဖြစ်နေလဲဆိုတော့စောက်ပိန်းနေရရှိနေတော့တဖက်တော့ကကိုနေနေရသူတို့တိုက်စီရမလို့ပဲနဲ့ကိုယ်တွေထဲကိုသူတို့တိုက်ရှင်တဲ့စကလုံးလေးကိုပြစ်ထည့်လိုက်တော့ကိုယ်တွေထဲမှာရှိတဲ့တချို့စောက်ပိန်းတွေကအဲ့ဒါအဟုတ်ကြီးထင်ပြီးတော့လိုက်တက်ပြောတော့ဘာဖြစ်လဲကွမ်းရောအကုန်လုံးကွမ်းတော့တို့တယောက်တည်းကွမ်းလာသူများလိုက်မှာတက်ပြီးတော့သွားပြောရဲအဲ့ဒီလိုက်တစ်ခုလုံးကွမ်းတာသူတို့လိုက်မှာပြောလို့သူတို့လိုက်ကိုသွားတက်ပြောတဲ့လူတွေပါအကုန်ကွမ်းနော်ခုနကကျွန်တော်ကကိုစော်ဘုန်းကြီးနာမည်ကိုထည့်ပြောခြင်းကကိုစော်ဘုန်းကြီးကိုကျွန်တော်တိုက်ခိုက်လို့ခြင်းမဟုတ်ဘူးဖြစ်သွားခဲ့တဲ့ပြတ်သွားခဲ့တဲ့အကြောင်းအရာလေးတစ်ခုကအဲ့ဒီမှာမှတ်သားစရာလေးအဖြစ်ကြံနေခဲ့လို့ကျွန်တော်ကအဲ့ဒီအကြောင်းအရာလေးကိုမှတ်မှတ်သားသားရှိနေတဲ့အတွက်ကြောင့်လို့လူတော်တော်များများလည်းသိထားတဲ့အကြောင်းအရာလေးတစ်ခုမို့လို့ကျွန်တော်ကထုတ်ပြီးတော့ပြောပြတာဖြစ်တယ်နော်ဒါကိုစော်ဘုန်းကြီးပေါ်မှာကျွန်တော်ဗာစိတ်မှရှိလို့ပြောတာမဟုတ်ဘူး
လူတွေမမိလွယ်နေတဲ့အကြောင်းအရာလေးတစ်ခုဖြစ်နေလို့အဲ့ဒီမှာလူအများစုကြည့်နေတဲ့အချိန်မှာအဲ့ဒီအကြောင်းအရာလေးတစ်ခုကြောင့်နော်ဖြစ်သွားတဲ့လှုပ်လှုပ်ခက်ခက်ဖြစ်သွားတဲ့အကြောင်းအရာလေးကရှိနေလို့အဲ့ဒီအကြောင်းအရာလေးကိုကျွန်တော်ကထုတ်ပြီးတော့ပြောတာကျွန်တော်ကခက်ချင်းချင်းပြောရမယ်ဆိုလို့ရှိရင်ကျွန်တော်ကခံယူချက်ရှိတယ်ကျွန်တော်ကဒီမှာကြိုက်တဲ့လူရှိရှိမရှိရှိကျွန်တော်အဲ့ဒါတော့ကျွန်တော်ကိစ္စမရှိဘူးကျွန်တော်ပြောချင်တာကျွန်တော်ကဗိုလ်ချုပ်မွေးမင်းအောင်လာအာဏာဒီမြဲဖို့ပြောနေတာမဟုတ်နိုင်ငံတိုင်းမှာတက်မတော်ဆိုတာဒီမြဲရမှာရှင့်ကိုချိရမှာနော်အဲ့တော့ကိုကတက်မတော်သားတွေကိုရှင့်တယ်လဲပြောသေးတယ်တက်မတော်သားတွေရဲ့စိတ်အားငယ်အောင်ပြောနေတဲ့စကားလုံးတွေကြတော့ပြန်သုံးတတ်ရတယ်လေအဲ့တော့ဒီစကားတွေကျွန်တော်တို့ကမပြောချင်မပြောချင်ပေမဲ့လည်းပြောရတယ်ဘာကြောင့်ပြောရလဲဆိုတော့အခုနာဒီမှာကွန်မန့်ရေးတယ်လို့ပေါ့အထူပါနားမလဲတဲ့လူတွေများလို့ကျွန်တော်တို့တိုက်ရမှာကတစ်ဖက်ကတိုက်တစ်ဖက်ကလူကိုကျွန်တော်တို့တိုက်ရမှာเนาะတစ်ဖက်ကလူကိုတိုက်ရမှာအခုကျွန်တော်ဒီစကားတွေကိုမပြောချင်ဘူးမပြောချင်ဘူးကျွန်တော်မပြောချင်ပေမဲ့လည်းပြောရတယ်ဘာလို့လဲဆိုတော့ဒီချစ်ဒီထက်ပိုဆိုးလာမှာဆိုလို့ဒီအချိန်မှာလည်းကျွန်တော်ပြောလိုက်တာကျွန်တော်မပြောဘဲနဲ့အချိန်ကြီးအများကြီးထားခဲ့ပြီလူစီဘလူးစီဆိုတဲ့ဘောင်ကိုထားခဲ့ထားခဲ့ပြီးတော့ကျွန်တော်မပြောဘဲနဲ့နေတာဩသူတို့လည်းသူတို့ခိုင်းချင်တယ်ပြောတာပဲလွတ်ထားလိုက်ပါဒါပေမဲ့ဘောင်ကြိုလာတယ်အာမင်းတို့မဟုတ်ချုံနိုင်ဆင်းပေးလိုက်အာမင်းတို့မဟုတ်ချုံနိုင်ရင်မှ UNDPDF ကိုအာဏာလွှဲပေးလိုက်ကျွန်တော်တို့ခင်ဗျားတို့စကားနဲ့ပြောတာလွယ်တယ်လေအဲ့ဒီနောက်မှာရှိနေတဲ့လူတွေကတန်တရားစိတ်တွေဖြစ်သွားတယ်ဟာသူတို့ပြောတယ်လို့ပဲတကယ်ကြီးပဲရှုံသွားပြီလားသူတို့ပြောတယ်လို့ပဲတကယ်ကြီးပဲဟိုအချမ်းဖတ်တွေအုပ်ချုပ်တော့မလားဒါမျိုးတွေတို့လိုတွေဖြစ်သွားတယ်ကိုကစကလုံးတစ်လုံးပြောလိုက်ရင်ကိုစကလုံးတစ်လုံးအကြောင်းကိုကိုအားပေးထောက်ခံတဲ့လူတွေဘလို့အားငယ်သွားမလဲဆိုတဲ့ဟာကိုပြန်တွေးလို့ရတယ်ပြန်တွေးဖို့လိုတယ်နောက်တချို့ comment တွေပြက်ပြက်သွားတာတွေ့တယ်နော်ကျွန်တော်ဖြတ်တာတော့မဟုတ်ဘူးခေါင်းကက Facebook ကနေပြီးတော့ဖြတ်တဲ့သဘောမျိုးဖြစ်မယ်နော်တချို့ comment တွေကျွန်တော်တွေ့လိုက်တယ်ပြက်သွားပြက်ပြက်သွားတာတွေ့လိုက်တယ်နောက် comment ပေါ်လာပြီးတော့ပြက်ပြောက်သွားတွေ့တယ်ကိုတိုင်ပဲပြန်ဖြတ်တာလားကိုတိုင်မဖြတ်ဘူးဆိုရင် Facebook တင်းအောင်ဖြတ်ချတယ်နဲ့တွေ့တယ်နော်ဒါဘီရလည်းမဟုတ်ဘူးအရလည်းမဟုတ်ဘူးနော်ဒါ monster အရှုပ်ရေးတဖက်ကထဲတယ်တချို့ကအခုဘယ်လိုဖြစ်နေလဲတချို့ကောင်တွေကနက်သွားတယ်ဘယ်လိုနက်သွားလဲဆိုတော့အာငါတို့ကိုတိုင် live ပေါ်မှာပြောစီရမလို့ဒီကောင်တွေကြားတဲ့ဟိုဒီစကလုံးထည့်ပေးလိုက်ရင်ဒီကောင်တွေပြောမှာပဲအဲ့ဒါကိုမစင်းသားနိုင်တဲ့လူတွေဟိုစပြီးတော့ပြောကလာကလေးကစပြီးတော့ဒီအခင်းချင်းနဲ့ပတ်သက်လို့စတက်လာကလေးကဒီမဲပြမဆိုပဲပတ်နေတာစကလုံးတွေထပ်ပြီးတော့မှထူးခြားလာသလားစကလုံးပြောဟိုစကားပြောရေးတွေထူးချွန်လာသလားပျောက်မြောက်လာသလားအဲ့ဒါမျိုးမတွေ့ရဘဲနဲ့ဒီနားမှာပဲပတ်ချလဲနေတာတဖက်ကိုတိုက်တယ်တိုက်ကွက်ကတနေ့တစ်မျိုးမယုံအောင်တိုက်ရမှာတိုင်းပြည်ငြိမ်းချမ်းဖို့ဆိုလို့ရှိရင်တိုင်းပြည်ကိုကာကွယ်နေတဲ့လူတွေကိုခဏထားတိုင်းပြည်ကိုအကျန့်ဖက်တဲ့သူကိုပြောင်းအောင်တိုက်ရမှာနားစားကသူတို့လို့သူတို့လို့ကျွန်တော်တို့ကကျွန်တော်တို့နိုင်တဲ့ဘက်ကကျွန်တော်တို့လို့ကျွန်တော်တို့လို့ရမှာဟိုကျွန်တော်ဘောလုံးတစ်သိန်းနဲ့ပြောမယ်ဆိုပါစို့ခြေလန်းတိုက်စစ်မှုကခြေလန်းတိုက်စစ်မှုအလုပ်လုပ်ရမှာကျွန်တော်တို့နောက်တန်းခန်းစစ်ကခန်းစစ်အလုပ်ကိုလုပ်ရမှာဂိုးသမားကဂိုးသမားအလုပ်လုပ်ရမှာဂိုးသမားခြေလန်းတိုက်စစ်မှုနေရာမှာပြေးကန်လို့မရဘူးပြေးကန်လာနဲ့ဂိုးတဲ့သူများကန်သွင်းသွားမှာဂိုးသမားမရှိနောက်တန်းနောက်တန်းခန်းစစ်မှုမလုပ်ခဲနဲ့နောက်တန်းလေခြေလန်းရောပြီးတော့လိုက်ကန်နောက်မှာဟာသွားရင်သူများဂိုးသွင်းသွားပါလိမ့်ဟုတ်ခန်းကဏ္ဍကနေကိုသွားရမှာနော်ကိုခန်းကဏ္ဍကနေကိုသွားကြရမှာကိုဘယ်နေရာမှာပါဝင်ရင်ကိုဘယ်နေရာမှာဘာလုပ်နိုင်တယ်ကိုဘယ်နေရာမှာဘလို့တတ်နိုင်တယ်အဲ့ဒီပုံမှာပဲသွားရမှာအဲ့လိုမဟုတ်ဘူးနဲ့ကိုတချို့စကားတွေကျွန်တော်ပြောရင်မကောင်းဘူးခက်တော့ခက်တယ်ဗျလူကြီးကကျွန်တော်တို့ဒီလောက် messenger မှာလည်းပြောပါတယ်တချို့စကားတွေကထိမ့်ရတယ်ဒီချိန်ကကိုယ့်ပုံကိုလန်ထောင်းနေရမယ့်အချိန်မဟုတ်ဘူးခင်ဗျားတို့ဒီလိုပြောတော့ခင်ဗျားတို့တွေအသုံးမကျတော့ကျွန်တော်ကဒီလိုထွက်ပြောတော့ကျွန်တော်ဘွေလူတွေကျွန်တော် like ကိုခွေးပင်မသားတွေကယူသွားပြီးတော့မှ reaction လုပ်လို့ရဘာလို့အဲ့လိုလုပ်လို့ရတာခင်ဗျားတို့စောက်သုံးမကျမှုပြောလို့ဒီလိုတစ်ဖက်ကလုပ်လို့ရသွားတာနော်အဲ့တော့ကိုကလေးတွေနဲ့ကိုပြန်ပြီးတော့သုံးသပ်ပါငါဒီနေ့ live ပြောလိုက်တဲ့နေရာမှာဘယ်စကားလုံးကအများအထွတ်ခွန်အားရစီလဲဘယ်စကားလုံးတစ်လုံးကငါပြောလိုက်တဲ့စကားလုံးတစ်လုံးကဟိုဘက်ကဟိုဘက်ရက်ွက်ကလူတွေဘလောက်တော့ဖျို့ဖျဲဖြစ်သွားလဲအဲ့ဒါကိုအများနဲ့သုံးသပ်ဖို့လိုတယ်ကိုပြောလိုက်တဲ့စကားလုံးတစ်လုံးကြောင့်ဟိုဘက်ကလူတွေဘလောက်ဝမ်းတာသွားတယ်လဲဒါတွေကအစသိဖို့လိုတယ်
အဲ့တော့ညီကိုတွေအနေနဲ့ကိုချောက်တဲ့လမ်းကိုမှန်းအောင်ပြန်ကြည့်ပါငါဘယ်လမ်းကိုရှောက်နေတာလဲရတယ်ဂျာနီဝါရာဂျာနီဝါရာသွားလို့ရတယ်ဟိုဘက်လည်းပြပြောမယ်ဒီဘက်လည်းပြပြောမယ်သွားလို့ရဒါပေမဲ့လက်ရှိမှာတိုင်းပြည်ငြိမ်းချမ်းဖို့ဆိုရင်ဘာလုပ်သင့်တယ်လဲဆိုတာကိုကိုကစဉ်းစားတိုင်းပြည်ငြိမ်းချမ်းဖို့ဂျာကန်အဖွဲ့အစည်းမရှိဘူးလက်ရှိမြန်မာနိုင်ငံမှာဖြစ်နေတာဂျာကန်အဖွဲ့အစည်းမရှိဘူးအဲဂျာကန်အဖွဲ့အစည်းပုံစံမျိုးနဲ့သွားပြောနေလို့မရဘူးဒီအချိန်မှာလက်ရှိတိုင်းပြည်အုပ်ချုပ်နေတဲ့အဖွဲ့နဲ့အကြမ်းဖက်အဖွဲ့နှစ်ဖွဲ့ပဲရှိတယ်အဲ့နှစ်ဖွဲ့ကြားထဲမှာမင်းဘယ်ဘက်ကရက်တည်ပြီးဘာပြောမှလဲအဲ့ဒါအရေးကြီးဆုံးပဲအဲ့တော့ပြောချင်တာကတစ်ဖက်ကပြောစီချင်တဲ့စကားနော်နော်တစ်ဖက်ကပြောစီချင်တဲ့စကားပါလေတစ်ဖက်ကဘာပြောစီချင်တာလဲတစ်ဖက်ကဘာတွေလိုချင်တာလဲအဲ့ဒါကိုအရင်ဆုံးသိအောင်လုပ်တစ်ဖက်ကဘာလိုချင်တာလဲမင်းတို့မသိရင်သိအောင်ငါပြောပေးမယ်တစ်ဖက်ကအခုလက်ရှိမင်းအောင်လိုင်းအုပ်ချုပ်တဲ့အချိန်မှာတိုင်းပြည်မငြိမ်းချမ်းပါဘူးကုန်စည်လုံးတွေကြီးနေပါတယ်အဲ့ဒါတွေကိုသူတို့ကိုယ်တိုင်လုပ်ပြီးတော့သူတို့ကိုယ်တိုင်ဗဇက်ကနေပြောနေတာပြည်သူလူထုတွေကြားထဲမှာမင်းအောင်လိုင်းအုပ်ချုပ်လို့ဒီကုန်စည်လုံးတွေကြီးရပါတယ်ပြည်သူတွေဒုက္ခရောက်ပါတယ်ဆိုတဲ့ဂျင်းကိုထည့်နေတာအဲ့ဒါကိုမင်းတို့ကမသိဘူးအဲ့ဒီစကားတွေကိုမင်းတို့ကပြောဟာအုပ်ချုပ်နေပြီးတော့စီးပွားရေးတော့မထိနိုင်ဘူးလားဒါတွေကိုမင်းတို့ကသွားပြောတယ်ပြောတော့တစ်ဖက်ကသူတို့ကိုယ်တိုင်လာပြောစီရမလို့မင်းတို့ပြောလိုက်တဲ့စကားနဲ့သူတို့ကအေးဆေးဖြစ်သွားတယ်အခုမင်းတို့ကဘယ်လိုဖြစ်နေလဲဆိုတော့ကိုယ့်လူပုံစံမျိုးနဲ့သူများလူဖြစ်နေတာသူများပြောချင်တဲ့စကားကိုမင်းတို့ဗဇက်ကနေတော့အော်တိုပြောပေးနေတာအခုတိုင်းပြည်မှာကုန်စည်လုံးတွေကြီးနေတာစစ်တပ်အုပ်ချုပ်လို့မဟုတ်ဘူးဒါတော့မြန်မာနိုင်ငံကိုဝါစီဝိုင်းပိတ်ဆိုတာမင်းတို့လည်းနိုင်ငံရေးနားလည်ပါတယ်မင်းတို့ပြောနေကြတယ်ဘယ်အချိန်ကြီးကနေစပြီးမြန်မာနိုင်ငံကိုစီဝိုင်းပိတ်ဆိုတယ်အခုလက်ရှိမြန်မာနိုင်ငံကိုထပ်ပြီးတော့စီဝိုင်းပိတ်ဆိုတာကိုသိတယ်မင်းတို့သိပါတယ်အခုလမ်းနေတရားတွေမိုင်းခွဲတယ်မင်းတို့တွေ့နေရတာပဲအဲ့တော့ဒီလိုနိုင်ငံမျိုးကကုန်စည်လုံးမတိုင်ဘယ်နိုင်ငံကုန်စည်တက်မယ်အခုငါတို့အမေရိကန်မှာနေတယ်နော်အမေရိကန်နိုင်ငံကိုဘယ်နိုင်ငံမှစီဝိုင်းမပိတ်ဆိုမပိတ်ဆိုပေမဲ့ရုရှားနဲ့ယူကရိန်းစစ်ပွဲမှာစစ်ပွဲဖြစ်လို့အမေရိကန်ကနေတော့ရုရှားကိုစီဝိုင်းပိတ်ဆိုလိုက်အမေရိကန်မှာစစ်သေးတယ်နှစ်ဆထပ်ဝပေါ့ကွာနော်အရင်တော့နှစ်ချက်ကြောအခုလေးချက်ကြောစီသေးတွေခုန်တက်သွားတယ်တခြားဒီဝစ်စားတို့စားတော့ပုံတော့အဆနည်းနည်းစီလိုက်တက်သွားတယ်ဒါဘယ်နေရာမှာမှလည်းတရားလည်းမိုင်းမခွဲဘူးနော်လမ်းနေလည်းမိုင်းမခွဲဘူးဘယ်နိုင်ငံမှလည်းဒီနိုင်ငံကိုစီးပွားမပိတ်ဆိုမပိတ်ဆိုပဲနဲ့ဘာလို့ကုန်စင်းလုံးတွေတက်လာလဲအဲ့ဒါလေးတွေလည်းမင်းတို့ကရှင်ပြီးတော့ကြည့်ဖို့လိုတယ်လေဒီလောက်မြန်မာနိုင်ငံထဲမှာကွာအချမ်းဖက်လူရုပ်မာတွေလမ်းပေါ်တွေမှာလည်းဆက်ချေတက်ကောက်လမ်းနေတရားတွေလည်းမိုင်းခွဲဒီလျှက်စစ်တာဝါတိုင်းမိုင်းခွဲမှာတော့လုပ်ငန်းတွေလည်းကောင်းကောင်းလုပ်လို့မရတော့ဘူးလေဒီလမ်းတွေတရားတွေမိုင်းခွဲမှာတော့မြဝတီဘက်ကနေတော့ရန်ကုန်ဝင်လာမဲ့ကုန်ပစ္စည်းတွေမြဝတီနဲ့ရန်ကုန်နော်မြဝတီနဲ့ဒီပဲခူးကြားတွေကလမ်းတွေတရားတွေမိုင်းခွဲတိုင်းအဲမြဝတီရမယ်ဝင်လာမဲ့ကုန်ပစ္စည်းကရန်ကုန်ကိုဘယ်လောက်ကြာမှရောက်မလဲကုန်ပစ္စည်းဒီလိုအင်ဂျင်ဝစ်စားထားလိုက်ပါတော့ဒါမျိုးတွေကတော့ကိစ္စမရှိဘူးတချို့ထားလို့မရတဲ့ကုန်စိုးတွေနော်ငပိတို့ငချောက်တို့ထားလို့ရပါတယ်စီတို့ထားလို့ရတယ်အတိရွတ်တွေထားလို့မရတဲ့ဟာမျိုးတွေလမ်းမှာ၃ရက်လောက်ကြာရင်လမ်းမှာပုတ်သွားရင်အဲကုန်ပစ္စည်းတမမရှုံးဘူးလားဒီခေါက်မှာရှုံးရင်နောက်တစ်ခေါက်သူတို့ကဈေးတင်ရောက်တော့မှလေဒီလမ်းမှာဆက်သွယ်ရေးကြာမြင့်မှုကြောင့်နော်လမ်းမှာဟိုကဲတော့ဒီလောက်ရတဲ့အတွက်ကြောင့်မလို့ကုန်စင်းလုံးတွေသူတို့တင်မှာပဲလေအဲ့တော့တင်တော့လေသူတို့တင်လို့အဆိုပြီးအဖြစ်သွားပြောပြီးတော့တရားဆွဲလို့မရပြန်ဘူးဘာကြောင့်လဲသူတို့မှအကြောင်းပြချက်ရှိတယ်လေဒီလမ်းတွေတရားချိုးလိုက်တဲ့အတွက်ကြောင့်မလို့ခိုးဘက်မှာကားတစီရပ်ပြီးတော့ဒီဘက်ကကားတစီလာပြီးတော့မှနော်ပစ္စည်းတွေကဲတော့လုပ်တယ်အဲကဲတော့လုပ်တဲ့အခါမှာအနာနာမှာရှိတဲ့အလုပ်သမားတွေခေါ်ရတယ်ခေါ်ပြီးတော့မှဒါတွေကိုဟိုဘက်ကားဒီဘက်ကရွှေ့အဲ့မှာကုန်ကျစရိတ်ရှိတယ်လမ်းမှာစက်ကြီးတွေပေးရတယ်ဒါမျိုးတွေသူတို့ပြောရင်မလို့တရားဆွဲမလဲအခုတည်းကအုပ်ချုပ်တဲ့နတ်ဆက်ကဘလို့တရားဆွဲမလဲဘလို့တရားဆွဲမလဲမင်းတို့ကုန်စင်းလုံးတွေတက်တယ်ကွာတချို့ဟာတွေတော့ဆွဲလို့ရတာပေါ့တချို့ဟာတွေကိုဆွဲလို့မရဘူးလေသူတို့လမ်းမှာကြုံခဲ့ရတဲ့အဖြစ်အပျက်တွေအဲ့ဒါတွေကိုကုန်စင်းလုံးမတက်ပါနဲ့လို့သွားပြောတော့ဟိုကုန်တယ်တွေကရောအဆုံးခံမလားဆုံးမဲ့အတူတူမလုပ်ခဲနဲ့ရက်နေလိုက်ရောပြည်တွင်းထဲမှာသုံးရမယ့်အသုံးသုံးရမယ့်အသုံးဆောင် PC တွေပြက်လာမှာမဟုတ်လားဒါလေးနဲ့မင်းတို့တော့စဉ်းစားတယ်မင်းတို့ပြောချင်တဲ့စကားလုံးပဲတိတယ်ဖြစ်စင်နေဖို့ဖြစ်လိုက်တဲ့အကြောင်းတရားတွေကိုမင်းတို့စုံစမ်းမှုမနေတာဘူးမတုံ့တက်ဘူးလူတယောက်ကမင်းတို့ပြောလိုက်ခိုးနေရမှာစစ်တပ်ကမီးရှို့တယ်ရှို့တယ်မင်းတို့ပြောပြန်တယ်မင်းတို့မှအအောင်တော့မရှိဘူးတက်တဲ့ထောက်တာပြနိုင်လားဆိုတော့လည်းမင်းတို့ကိုယ်တိုင်လည်းမပြနိုင်ဖြစ်နေတာကဘာအထုတယ်မင်းတို့ဒီပိတ်နေနဲ့ဒီပိတ်နေနဲ့မင်းတို့တဏှာနဲ့ပဲမင်းတို့အဆင်ရမင်းတို့ပြောရတာကျွဲပါဆောင်တိငါပြောရမင်းတို့ငါ့ကိုစိတ်ဆိုးမယ်နေပါလေးလာလေမင်းတို့ဆရာဆရာကြီးတွေဆိုဆရာဆရာကြီးတွေဆိုလေးလာပေါ့ဖြစ်နိုင်တဲ့အကြောင်းတရားတွေဖြစ်နိုင်တဲ့အခြေအနေတွေဖြစ်နိုင်တဲ့ရဲ့အရာလေးစုံစမ်းလေးလေ့လာလေငါပြောတော့မင်းတို့မုံမငါ့ကိုမုံမငါတိတယ်အမုံခံပြီးတော့ပြောတာဘာလို့မုံခံပြီးပြောတာလဲမင်းတို့ကောင်းသိချင်လို့ပြောတာ
没有俺都替你表开的是啥的俺都 Facebook 来个表的说明白俺都来个的俺都 Facebook 告诉你撇下来都呀多多嘞俺都表开的是啥的对面然后都露比了在啥里也没定俺那里也共建的干嘛俺那里也都没得对的能明白吧明白吧啊哭你妈那个嘛公司弄几妈不得阿龙看阿的阿龙看阿的看别人现在偷看都外皮皮家里挖了京东都外皮皮俺有几皮皮偷看都外皮皮阿龙看阿的第一批生的第一三百张公司弄几妈不得的你妈那个西瓜一杯手看阿的哪里在哪里蛮快的蛮快到底工作是真的那闹你讲讲这小公司是的蓝马的变路弄比亚那公司不会咋的阿的都都兄弟好变比较嘎巴皮老那都靠电脑没公里嘛啊你要都来电脑嘛呗他来的我弄到心身上你不如过夜谁敢在他家的库里屋底比多了没不喏但一笔有些的时候别是刚刚都标定的时候还像业绩的啊过见他们标的喏对要不然他都就能定比的见他们标的过他的命骂你了吗啊没打啊妈的妈的多老路没啊不我大爷我的咪爷他里路打到地路里妈的地路里没路的呼路里路吧说东天安的没不了妈的所以手臂弹表的爱个里也煮多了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 然后说叫龙龙啊东沙路没啊的个里别多了然后按照这么就能表现哪个你过来你呢来某嘛是个表表没说是个意两年中就知道吧过来个这拍股带的说这拍股提提咪咪带吧还有没有过来带的车嘛路里带不多少么把心呢喏俺那一步都得要没说的风在没有那种么多那边边喏来咯我都表达了看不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 那边的巴卡被没有来啊先别别啊这边欧洲被不能保证啊没路路啊我看不到你这边是哪里东那边现在巴龙奶奶没呢东那边了没后边的路用哪里巴龙奶奶啊没啊嘛怎么办了没有表的是归你跟他当的是东那边了没没有巴龙奶奶没现在巴龙奶奶没呢都龙奶奶啊都龙你的好了吗后边的路用哪里啊但没吃吃哪里是归你都能让那些东能让那些东嘛都收下片呗他妈啥的哎没有龙奶啦俺老辛苦一米啊路走来路啊谁家没有啊过年过年怎么样也可以干了嘛过年过年那谁家是啊没我把片来走了这是你都来过多久了来几来的都来谁家空啊家的都家的来说啊这不敢讲把你要被难多了嘛啦都能难多应该都对嘛啦啊阿杜比亚问了嘛啦就按这地亚问了嘛啦阿美利干这地亚被问了嘛啦谁大大被阿姆西的路穿地嘛啦哎那么有些多的路里啊这说你过来来过问几来的路里哎路里大家谁去多了啊谁大大把路边没路来过提高你的老家把你让面目啦嗯现在都是谁给他们都骗他们了这就你过来来我记不了看他们要记得留的哎都骗他们了啊谁在给他们都骗啊我都是在手里头我都不露露的哎都是牛的这就你过来问他们了这就你过来问他们了哎那爸妈不现在都多记来的留的要来的现在都看他们谁的这就来的谁的空阿比的骗他们这就来的看他们现在都心里的谁的空阿里也说不来的喏，这时候他妈你来提拔的，
no? Ini orang biasa, ini yang suaya lu orang kau gaya ni, cina ni muka, tapi orang yadi gaya, no? Ini cina ni orang biasa lebi orang cuci tangan lah, no? Aku suruh cina, tu apa ni? Orang ni apa? Lain nasi tahu kan? Kalau orang agak orang lain lain sura, no? Tapi yang kau kau ni, no? Cipan orang jauh ni lain nasi tahu kan? Nasi kau tahu? Anak ni lembih orang cium lu, cina lu apa? Biu hari uji ya, no? Biu hari uji. Tapi macam ni dek, tapi ya kau kau tu beri nama belu nyengdo amil dek. Enak aku cenderung cia. Aku Amerika mana nyenggomi? Tui lah Amerika mana? Ayo nua tu, asih yang buat orang dia, bah buat dia cuci aku kan dia. Aku mian orang, aku tui orang. Ayo nua senapi aku itu, kena tui orang. Senitin nengun, senitin nengun tui orang. Aku tui orang Amerika mana? Bongomi. Enak apa? NASA gaya tanya ini mana ini? Aku asih ya, no asih yang ni beri bawa jadi ni dek. Kami aturun nengah ini ya, bahasa kan itu nasa kau pih apa ini pih me, ni pih mana ker, ni pih mana letui, nasa kan ini berulung ni jambu gula. Tanya nengah, aku nasa kan ini tercium ni apa, buang ujung tongli lah itu ya le, ada apa? Ada aku kami aturun orang cia, aku ayu jigo dekat baluwa kunyi ni balai, tauban ni balai lebih jore, pih nengah ni tiawan lemah, lemah jauh tak biar tu ya, aku ayu jigo dekat baluwa nengah balu pih ni tu ya, dah lah pih ni me, cenderung mah cenderung berci balai lo, tiga orang bahasa kan jauh ni apa ni? Nengah mama kunci lo, matapan lo, benda nengah mama mau mengenai lo, turu besar kan itu turutlah. Cenaru mah tidur bersih barai, cenaru mah cenaru bersih barai sudah zakau. Ayu jika kunci dia kurang jual abide. Anak turu ya cini be. Ayen wah turu terkabalu wah nengah negara ti mah piu barai lo, benda nengah barai pi mah baru. Aku cahala, aku Amerika mah rumah jumpa piu lo, no? Pidia aku tama bibi. Aku Amerika mah ayu jika yang turasi dia balu nengah. Cuma tu, kula tama kama thay ni lelu piu le, bahaya cinci lo balu nengah tuau. Kula tama Kama, cuma orang si balian ni, Amerika mah ayu di yang tu lah, pun tak balian ni, balu pilih dia, jangan pergi Amerika tak mera. Anak apa? Di kau ni bapa malu ni lo, bapa masuk lo, penia mah maya lo, pilih aga jangan pergi, tak mera kahar ni. Anak ucapan lo apa cibulu? Ayu di lagi balu ucapan ni mah jadi ni ada surau, cenderung tidak bulu le. Elu ti mah temeru gue balu ya. Elu mati mana? Ayu cikah belu piu leh ni leh, belu yang ni leh surau mati mana? Ha, minum sedap mau cuci, sih milai gua ayu cikah mau cuci. Bawa ni sih piu lumia bu, panah mau bu, panah malu diso, diso leh dong dong, diso leh dong dong, diso macam diso macam ni gua, diso biang biang gua lu lu ya leh, dah panah mau bu. Minglaba minglaba, aku ayu cikah kunci ni, benda ni jangan be be buat sini, balik ni luar ada tu leh, bah belu ni mana tu so mula silu leh, aku Amerika. Ane bilang mama, oh simulah, no, balai oh mimi buang ba, balak gama be, ajaan pa pi pilih aga zaman kahar, aloh mimi buang ba ga, sedap ga lula, hula mula sura ro, ayu jia luji di wibang bob gua, tungtap bob, no, mimi buang ba balak gama be, pilih aga ajaan pa pi ada lo, no, aloh mimi buang ba ga menol lula, no menol ayu jia lula pilih aga lula sura menol ane menol tungtap, no, aloh, pelajaran apa? Ati dia ni mui, kena kena kami ada kubang kubang melan tahun jalan ni, jela. Ache ni kan ati dai, ache ni kan ati dai, no? Jangan lekang kena kena biogu le. Tiap orang malu tu, kau tanya nak sura, aduh ati ni, tanya ini ni alu. Tengah ramah tanya macam ini mana? Tu deh kau deh, tu biar kau biar lama sura. Tanya nak biar ni maga, aje kau dia tapi nak macam bu, jangan biogu bi. Aku tu macam apa ni, mati bu kubang kubang biro deh. Tengah mabe cici, sepuai pin, tiga arah. Tiap orang le tiga jenuh lupa arah ramu bu. Turun le ada naik dong tiga arah hari sih, tiga arah hari sih. Lepas ni mabe anak tiga arah, anak tiga arah bu. Anak tiga urin le lulu arah. Tengah lomu, macam lotok biar lulu arah. Aku agak tengah lomu macam lotok biar lomu ya bu. Baca le anak tiga arah, anak tiga nak tahu cici urin biar biro ma. Tiap orang le cai lulu arah. Ah, ni dia ubi-ubi yang tunggu dah, bukan. Abu ubi mana ubi-ubi ada? Ini tunggu okey kan? Dah ubi mana tunggu ubi-ubi ada? Aku kata ni ni dia yuni lah. No, semua rumah yang ubi mana ubi-ubi ada? Ubi mana ubi-ubi ada? No. Anak jomblo, cina tu, ati teri lirik siapa? Sekarang ubi-ubi ni apa? Cina kanan kanan ubi-ubi pula. No, lulu ini dari dah, tetemari pele mesurai kau ni cina lain dengan pula. Anak balu le, tercium lulu cina kan? Nampak pun ubi-ubi jenuh. No.